ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့တောက်စီသမားနဲ့အုပ်စုလိုက်ပေါင်းပြီးတော့ဖုန်းနှိုက်သွားတဲ့ဆိုတဲ့အကြောင်းအရာလေးပါဖြစ်စဉ်ကတော့တာကေတာအနော်မာမှဖြစ်သွားတာပါတောက်စီသမားနဲ့ပေါင်းပြီးတော့အုပ်စုလိုက်လှုပ်ရှားနေကြတာပါတဲ့ကော်မတီဝန်ထမ်းတယောက်ကတော့ YBA 32ကစီလာပြီးတော့အနော်မာမှတ်တိုင်တယောက်ကအုပ်စုလိုက်ဖုန်းနှိုက်ခံလိုက်ရပါတယ်အနိုင်ခံရမှန်းသိတဲ့အချိန်မှာမတမာသူနှစ်ယောက်ကလည်းအနော်မာကိတ်မှဆင်းတော့အဲ့ဒီနှစ်ယောက်ကိုမင်းတို့နဲ့ပါလာတဲ့ကောင်းတဲ့ငါဖုန်ကိုယူသွားတာငါသိတယ်ဖုန်းပြန်လာပြီးပြန်လော့ပေးမယ်လို့ပြောဆိုဖန်ဆီးထားတာကိုကျွန်တော်တို့ကဖုန်းခိုးတဲ့အဖွဲ့ကမဟုတ်ပါဘူးကြီးမြင့်နိုင်မှာပယံလောက်တာပါကျွန်တော်တို့အိတ်ထဲလည်းဖုန်းမရှိပါဘူးဆိုပြီးသူတို့အလုံကတက်စီဆိုပြီးတော့တယောက်ကလာခေါ်ပါတယ်လာခေါ်တဲ့တက်စီကလည်းကြီးမြင့်နိုင်မှာအလုံသွားရမှာလို့လာခေါ်တာပါတဲ့အထုံးနဲ့တယောက်ကတက္ကစီသမားပါဖေဒါကားပုံပါနံပါတ်အနေနဲ့သတိထားကြပါတက္ကစီသမားကလည်းမူမမှန်ပဲပြန်လှည့်ပြီးနောက်လူတွေလိုက်ခေါ်မယ်ဆိုပြီးပြန်ထွက်သွားပါတယ်ကြံခဲ့တဲ့နေရာကိုဖမ်းပြီးထက်ဆင်လိုက်တော့သူတို့အဖွဲ့တွေကတယောက်ကဖုံးလာပြန်ပေးပါတယ်လာပေးတဲ့တယောက်ကိုရက်ခွက်ကဝိုင်းပြီးထိုးကျိတ်တော့နောက်မှဆောင်နေတဲ့တက္ကစီဘော်ကလူချောင်းအောင်ဆင်းလာပြီးရန်ရှာကြတော့ရက်ခွက်ထဲကလူတွေဝိုင်းလာပြီးတခိုးတခိုးဆိုပြီးဝိုင်းလိုက်ကြမှအကုန်ထွက်ပြေးသွားကြတာလို့ဆိုပါတယ်ရန်ရှာတဲ့လူ6ယောက်စီလာတဲ့ကားကပရိုပေါက်ပါအုပ်စုလိုက်လှုပ်ရှားနေကြတာကြောက်ဖို့ကောင်းနေပါပဲအထိုးသတိထားကြပါဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ကိုဗစ်ကူးစက်ပြီးတော့ခုနှစ်တန်းကျောင်းသူသေဆုံးခဲ့တယ်ဆိုတဲ့အုပ်တွင်းအထက်ကကျောင်းမှာနောက်ထပ်5ယောက်ကိုဗစ်ထက်တွေ့တယ်ဆိုတဲ့အကြောင်းအရာလေးပါပြီးခဲ့တဲ့စက်တင်ဘာလ5ရက်နေ့ကအုပ်တွင်းမြို့နယ်ထဲကအထက်ကကျောင်းတစ်ကျောင်းမှာခုနှစ်တန်းကျောင်းသူတဦးကိုဗစ်ရောဂါကူးစက်ခံရပြီးတော့သေဆုံးတယ်ဆိုတဲ့ဖြစ်စဉ်အပြင်ကျောင်းတွင်းစစ်ဆေးမှုတွေထပ်လုပ်တဲ့နေရာမှာဆီယမ3ဦးနဲ့ကျောင်းသား2ဦးမှာကိုဗစ်ရောဂါပိုးထက်တွေ့ခဲ့တယ်လို့ဒေသခံလူမှုကွန်ရက်ရဲ့အသင်းကပြောပါရယ်စက်တင်ဘာလ5ရက်နေ့ကကျောင်းသူမက်ခင်အီဖြိုဟာကျောင်းတွင်းစောင့်စားနေစဉ်မှာမိလေယာကနေတောင်ဝဆေးရုံကိုပို့ဆောင်ခဲ့ရပြီးတော့နေပြည်တော်ကရင်တထောင်ဆေးရုံပို့ဆောင်ကူတာရမှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့ပြီးတော့သေဆုံးခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကအတည်ပြုထားကြောင်းလူမှုကွန်ရက်ရဲ့အသင်းတွေကပြောလာပါရယ်အဲ့ဒီနောက်သေဆုံးသူကလေးငယ်နဲ့ပတ်သက်တဲ့ဆက်ဆက်မိသားစုဝင်10ဦးကိုစစ်ဆေးရမှာကိုဗစ်ပိုးမတွေ့ရဘူးလို့လိုက်ပါကူညီဆောင်ရွက်ပေးနေတဲ့ရင်းခုန်တန်းရှင်ရေးကူညီမှုအသင်းအုတ်တင်းမျိုးကပြောပါရယ်နောက်ဆက်တဲ့အနေနဲ့လည်းအုတ်တင်းအထာကတဲ့ကြောင့်လည်းဗော်ဒီကုံအထက်တန်းကျောင်းမှာရှိတဲ့ဆရာဆရာမတွေအပါအဝင်အယောက်900ကျော်ကိုစစ်ဆေးရမှာ9ဦးမှာကိုဗစ်ပိုးစတစ်ထပ်တွေ့တာဖြစ်တယ်လို့သိရပါရယ်ကျောင်းမှာကူးစက်မှုကတော့ဒီနှုန်းနဲ့ဆိုရင်95ရာခိုင်နှုန်းလောက်ပဲရှိတော့ကျောင်းကိုဆက်ဖွင့်ထားတယ်ကူးစက်ခံရသူတွေကလည်းကာကွယ်ဆေး2ချိန်3ချိန်ထိုးထားပြီးသားဆိုတော့အိမ်မှာပဲတီးခြားခရိုက်တင်လုပ်ခိုင်းထားတယ်ကလေးငယ်နဲ့ဆက်ဆက်တဲ့မိသားစုဝင်တွေကတော့ negative ဖြစ်နေတာ RDD test နဲ့မတွေ့ဘူးဆိုရင် PCR ထပ်ယူတင်တယ်လို့မြင်တယ်ကိုညင်မှုအသင်းဆိုတော့ဌာနဆိုင်ရာကမဆွဲဖက်ချင်ပါဘူးအတန်တိတ်ကိုဆက်မှုတွေဖြစ်နေမှာဆိုလို့မြို့အတွက်ဆိုရင်လို့ပြောတာလို့ရင်ခုန်တန်းရှင်ရေးကူညီမှုအသင်းတာဝန်ရှိသူကပြောပါရယ်လက်ရှိမှာတော့အုတ်တွင်းအထက်ကအကြောင်းကိုရင်ခုန်တန်းရှင်ရေးကူညီမှုအသင်းကနေကျောင်းအတွင်းသင်ဆောင်ခဲ့တဲ့ကျောင်းသူသင်ကြားခဲ့တဲ့စာသင်ခန်းနဲ့တခြားစာသင်ခန်းတွေကိုပို့သက်စီပြန်လာတယ်လို့ဆောင်နေတယ်လို့သိရပါရယ်ကိုဗစ်ရောဂါကူးစက်မှုအခြေအနေနဲ့စက်တင်ဘာလပထမပတ်မှာပဲပြည်တွင်းကူးစက်မှုရပ်ပိုင်းအတွင်းမှာရာချီတိုးလာတာတွေ့ရတယ်လို့သင်ဆောင်သူ3ဦးထိရှိလာတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်ရှင်ဆက်လက်ပြီးတော့မျက်နှာကိုခွဲစိတ်ရှာမလို့ပဲနဲ့တဘာဝနေတိုင်းနှုတ်ပြူစီမဲ့နီလန်ကောင်းလေးတွေကိုပြောပြလာတဲ့ဟင်းဝရံကြောင့်ကိုတင်ဆက်ပေးကြပါမယ်။အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်ဟင်းဝရံကမျက်နှာကိုခွဲစိတ်ရှာမလို့ပဲနဲ့တဘာဝနီလန်တိုင်းနှုတ်ပြူစီမဲ့နီလန်ကောင်းလေးတွေကိုအခုလိုဖော်ပြပေးသွားမှာပါ။ဟင်းဝရံအတွက်မျက်နှာမေးရအနှဲငယ်သွေးဖို့အတွက်ပိုတော့ကုထုံရဲ့မျက်နှာပါအစီအနှဲငယ်ရော့ပြီးအသားရည်တင်ရင်ကျင်လို့ဖို့အတွက်နယူဟိုက်ဖူကုထုံရဲ့လုပ်ပေးဖြစ်ပါတယ်ကျော်လိုင်းပေါ်တော့မေယိုးချက်သားတွေကိုသေးသွင်းစေပြီးတော့ပုံမှန်နှုတ်ပြတဲ့အသင်္တရာမျိုးကိုပေးဆွနိုင်တဲ့ကျော်လိုင်းပေါ်တော့လေးကိုထိုးထားပါတယ်ဒီပေါ်တော့ကိုတော့အမျိုးသားရောအမျိုးသမီးတွေပါကြိုက်နှစ်သက်စွာထိုးနိုင်ကြပြီးတော့မေယိုးကားတဲ့သူတွေမျက်နှာ၄ဒေါင်ဆက်တဲ့သူတွေမျက်နှာပုံစံစတောင်းဖြစ်သူတွေမျက်နှာ V shape ဖြစ်ခြင်းသူတွေထိုးသင့်ပါတယ်ခွဲစိတ်ဆရာမလို့ပဲနဲ့အန်ထရာဆောင်းနည်းပညာနဲ့အသားရည်ကိုတင်းရင်လှပလာပြီးပါပေါင်းပါအစီတွေမင်းနှစ်ထပ်အစီတွေယော့ပါစေပြီးအသားရည်ချက်ကပ်စေတာအရေးကြောင်းတဲ့ချွေးပေါက်ကျတာတွေကိုတက်တာစီတာဆိုပြီးတော့ရှင်းသားထားတာဖြစ်ပါတယ်ဆက်လက်ပြီးတော့အင်္ဂလန်နိုင်ငံအထိပကြီးပြပွဲပြုလုပ်နိုင်ခဲ့တဲ့ချစ်သူကြပေါ့အတွက်ဂုံရတဲ့အကြောင်းထုတ်ပြောလာတဲ့ချစ်သူစုဝေးတောင်ချောင်းကိုတင်ဆက်ပေးကြပါမယ်
ဆွေဝိတောင်ကတော့ပြည်သက်တေအားလုံးသိပြီးတဲ့အတိုင်းတယောက်ဆောင်အေးဝိတောင်နဲ့နှေးဝိတောင်တို့ရဲ့ညီမလေးဖြစ်ပါတယ်။ဆွေတောင်ဟာလက်တတော်မှာတော့ဆူရောကြပေါင်းနဲ့ချစ်သူတွေဖြစ်နေကြပြီးတော့ပြည်သက်တေစိတ်ဝင်စားမှုရရှိနေတာဖြစ်ပါတယ်။ ဒီနေ့မှာတော့ကြားပေါင်းဟာသူ့ရဲ့ပကြီကားတွေကိုအင်္ဂလန်နိုင်ငံမန်ချက်စတာမြို့မှာပြသထားတဲ့အကြောင်းကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြခဲ့ပါတယ်။ဆွေတောင်းကလည်းကြားပေါင်းရဲ့ပို့စ်ကိုရှယ်ပြီးတော့ဘာလို့လို့ဂုံယူရတော့ကျမရဲ့ချစ်သူလို့ဆိုပြီးတော့ဂုံယူရတဲ့အကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။ဆွေတောင်းကတော့ဂီတာပကြီအနုပညာမျိုးစုံမှာထူးချွန်တဲ့ချစ်သူကြောင့်အမြဲ
တော့သီလရှင်ဝဲကုသိုလ်ယူခဲ့တဲ့ပိုးမီချောင်းကိုတင်ဆက်ပေးကြပါမယ်။မြမအိုက်တော်ချင်းစုပြန်ပွဲကနေတစဉ်လူသိညာလာခဲ့တဲ့အဆိုတော်မလေးပိုးမီဟာပရိသတ်တွေအားလုံးသိပြီးသားဖြစ်မှာပါ။ပိုးမီဟာသူမဝါသနာပါတဲ့ဂီတလမ်းကြောင်းကိုရှောင်းလဲရင်းနဲ့တစ်ဖက်မှာလည်းသူမရဲ့နှလုံးသားအလိုကြတိုင်းသူမမြင်လို့ရတဲ့ချစ်သူနေနဲ့ချင်းနှူးစရာကောင်းတဲ့အချင်းကြီးကိုတင်ဆက်ထားပါမယ်။ပိုးမီတို့ချစ်သူနှစ်ယောက်ကတော့ပြီးခဲ့တဲ့လကကားအက်ဆီဒန့်တစ်ခုဖြစ်ပြီးဒီကနေ့မှတော့ကံအညံ့တွေပျောက်စီဖို့ကုသိုလ်အတူတူပြုပြစ်ခဲ့တဲ့အကြောင်းကိုဝင်ရခဲ့တာဖြစ်ပါတယ်။ပိုးမီတို့ချစ်သူနှစ်ယောက်ကစက်တင်ဘာလ10ရက်နေ့မှာတီလာရှင်ဝဲကုသိုလ်ပြုခဲ့ကြတာဖြစ်ပါတယ်။ပိုးမီကသူမတို့နှစ်ယောက်ရဲ့ကုသိုလ်ကိုဆရာလေးဒေါ်ပုံညနန္ဒီနဲ့ဒေါ်ခေမာနန္ဒီဖြစ်နေတာသနာပောင်ကိုဝင်ရောက်ပြီးဖြစ်ပါတယ်။ပြပြသမယကုသိုလ်ရင်းခုနှစ်ရက်သာသမီအလုံးထတ်တူရကြပါစေတော့ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမျက်နှာကနေဝင်ရခဲ့တာဖြစ်ပါတယ်။ပိုးမီတို့ချစ်သူနှစ်ယောက်ကတော့ကံညံ့နေပျောက်ပြီးတာသနာပောင်တဲကိုအတူတူဝင်ကကုသိုလ်ယူခဲ့တာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ပြိသက်တွေလက်တလုံးအားပေးမှုမြင့်တက်နေတဲ့ဝိပါကဇလန်တွေမင်းသားကျော်တူတောင်အောင်ကျောင်းကိုတင်ဆက်ပေးကြပါမယ်။တီချီခံကြားတဲ့ရိုးရည်သွေးပြင်းနဲ့ခမိုက်မိုက်တိရုပ်ဆောင်တူတောင်အောင်ကတော့လက်ရှိမှာပြိသက်တွေရဲ့ရှင်ဘတ်ထဲကိုနေရာယူလာတဲ့သူတစ်ယောက်ဖြစ်ကလူကြီးလူငယ်ပြိသက်တွေအားလုံးရဲ့ချစ်တင်ကိုရရှိပိုင်ဆိုင်ထားသူတစ်ယောက်ဖြစ်ပါတယ်။လက်ရှိမှာလည်း MRTV4 နဲ့အတူလက်တွဲကအမှုပညာလုံတင်ကိုလုပ်ကင်နေတာဖြစ်ပါတယ်။စက်တင်ဘာလကနေစပြီးတော့ထုံးလင်းပြသနေတဲ့ဝိပါကဇလန်တွေကိုလည်းပြိသက်တခဲနဲ့အားပေးကြတာဖြစ်ပါတယ်။ခမုံမှုကောင်လေးတယောက်ဖြစ်ပေမဲ့ကိုချင်းတီလာကောင်းမွန်တဲ့ကောင်လေးတင်စားဖြစ်နေတိရုပ်ဆောင်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပူရိသားတွေအသေးတရားရဖြစ်သွားစေခဲ့တဲ့ဆက်စီပို့တွေပြနေတဲ့လူလူအောင်ရဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးကြပါမယ်။မော်ဒယ်လူလူအောင်ကတော့ကချင်တိုင်းရင်းသူတဦးဖြစ်ပြီးတော့မြေသူငရလောက်တဲ့အလှတရားတွေပိုင်ဆိုင်ထားတာဖြစ်ပါတယ်။လူလူအောင်ကရုပ်ရည်ချုံမွန်လှပါတဲ့အပြင်တွယ်လျားတဲ့ခန္ဓာကိုယ်ချိုးစားကိုလည်းပိုင်ဆိုင်ထားသူဖြစ်ပါတယ်။လူလူအောင်ဟာကလေးတယောက်အမေလို့မထင်ရလောက်အောင်အကျွဲတင်နှုတ်ပြပြီးတော့လှသွေးကျွေနေတာဖြစ်ပါတယ်။လူလူအောင်ကတချင်းပီဒီယိုတွေနဲ့ကြော်ညာတွေမှာပါဝင်သေးဆောင်ခဲ့ပြီးတော့အမှုပညာအလုပ်တွေကိုလုပ်ကိုင်နေတာဖြစ်ပါတယ်။ဖိုတိုရှူတင်တွေကိုလည်းရိုက်ကူးလေးရှိတဲ့လူလူအောင်ကပေးသက်အားပေးမှုကိုအခိုင်အမာရရှိထားသူဖြစ်ပါတယ်။လက်တလုံးမှာတော့လူလူအောင်ကအိမ်မနေရင်းနဲ့အမိုက်စားအပြော်တဲ့ TikTok ဗီဒီယိုလေးတွေရိုက်ကူးနေတာဖြစ်ပါတယ်။အခုလည်းပဲလူလူအောင်ကအခွေတလိုင်းပုံစံနဲ့ပျော်ပျော်ပါပါ TikTok စားထားတဲ့ဗီဒီယိုကိုသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာတင်ထားတာဖြစ်ပါတယ်။ဗီဒီယိုထဲမှာတော့လူလူအောင်တယောက်တချင်းတန်ကြောင်အပြင်ထွက်ရမလို့အိမ်ထဲဝင်ရမလို့ပုံစံမျိုးနဲ့တရုပ်ဆောင်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကိုဗစ်ရောဂါပြည်တွင်းကူးစက်မှုဟာရပိုင်းတွေမှာရာကြီးထိုးပြီးတစ်ပတ်အတွင်းသေဆုံးသူ3ယောက်ရှိနေတယ်ဆိုတဲ့အကြောင်းအရာလေးပါ။ကိုဗစ်ရောဂါကူးစက်မှုတွေရပိုင်းအတွင်းရာကြီးထိုးလာပြီးတော့ရတဲ့တစ်ပတ်အတွင်းသေဆုံးသူ3ယောက်ထိရှိလာတာကိုကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်တဲ့အစီအစဉ်ရပြပါတယ်။ထုတ်ပြန်တဲ့ဇင်းတွေကတော့မနေ့ကစက်တင်ဘာလ9ရက်ကနောက်ဆုံးထုတ်ပြန်ထားတဲ့ဇင်းကကိုဗစ်ကူးစက်သူပေါင်း223ရှိပြီးတော့အဲ့ဒီထဲကမှပြည်တွင်းကူးစက်သူ209ထိရှိလာနေပါတယ်။ကိုဗစ်နဲ့လူသေဆုံးမှုမရှိခဲ့တာရပ်ပေါင်း126ရက်ကြာမြင့်ခဲ့ပြီးဖြစ်ပြီးတော့ပြီးခဲ့တဲ့ဩဂတ်လ12ရက်မှာသေဆုံးသူ2ဦးပြန်ဆရှိလာပြီးအဲ့ဒီလထဲမှာပဲသေဆုံးသူ4ဦးထိရှိနေတာပါ။စက်တင်ဘာလထဲမှာတော့ပထမတစ်ပတ်ထဲမှာတင်သုံးသူ3ဦးထိဖြစ်လာပြီးတော့ကူးစက်မှုတွေကလည်းနေ့စဉ်10ခန်းထိရှိရကလည်းတရရင်တိုးလာပြီးရပိုင်းအတွင်200ကျော်တဲ့အထိဖြစ်လာတာတွေ့ရပါဗျ။အဲ့ဒီစင်းနေရာဆိုရင်ကျန်းမာရေးဝန်ကြီးဌာနကရရှိထားတဲ့စင်းနေဖြစ်ပြီးကျန်းမာရေးဝန်ကြီးဌာနတွေကိုမဆက်သွယ်ဘဲနဲ့နေအိမ်မှာတင်ကူးစက်မှုကိုကူးသနေသူတွေရှိနေတယ်လို့ပြည်ပစင်ုံစည်းကမ်းတွေမှာလည်းကိုဗစ်ရောဂါနဲ့ပတ်သက်ပြီးလာရောက်ကူးသသူတွေရှိတယ်လို့ကူးစက်မှုတွေနဲ့တွေ့နေရတယ်လို့ပြင်ပကအထွေထွေသမားတော်ကြီးတူကပြောပါရယ်။မျိုးရိုးပိစာကြောင့်ကိုဗစ် -19 ရောဂါပေါ်အိုမီခရွန်နဲ့သူ့ရဲ့မျိုးစိတ်အသစ်တွေကိုသတိထားဖို့လိုအပ်ပြီး
ထပ်ဆောင်ကောက်ွယ်စီထိုးနှံဖို့ကိုလည်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်တယ်လို့သမားတော်ကြီးတွေကလည်းတိုက်တွန်းထားပါလိမ့်ရှင်။ဆက်လက်ပြီးတော့အိန္ဒိယသတို့သမီးလေးတယောက်လို့လှပကျော်ရှင်နေတဲ့ပုံရိပ်တွေကိုပြည်သက်တွေအလွမ်းတင်ချပြလာတဲ့သရုပ်ဆောင်ရွှေဘုံအင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။သရုပ်ဆောင်ရွှေဘုံအင်ကတော့ကြာရဇကောင်းတွေမှာပြည်ပြင်းလာတဲ့သရုပ်ဆောင်ချက်တွေနဲ့တူကြာရဇကောင်းဇက်ရိုက်မှာအပြင်းအထန်ဆုံးသရုပ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။သရုပ်ဆောင်ရွှေဘုံအင်ကတော့အခုချိန်ကာလတွေမှာဆိုရင်ကြော်ညာတွေရိုက်ကိုရင်အလားတက်ပုံတွေရိုက်ကိုရင်လည်းဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။ကိုရကမှာဆိုရင်တော့သရုပ်ဆောင်ရွှေဘုံအင်ကအိန္ဒိယရူရဝန်ဆောင်နဲ့ကလမာလေးတယောက်လိုလှပကျော်ရှင်နေတဲ့သူမရဲ့လှပုံရိပ်တွေကိုအခုလိုဖော်ပြလာတာဖြစ်ပါတယ်။